ဆမ်ဆာကတော့အမြဲလိုလိုပေါ့နော်ဖုန်းအစ်စ်ကိုမိတ်ဆက်တိုင်းအရင်စိတ်ဝင်စားဖို့ကောင်းတဲ့ features အစ်စ်တွေပါတယ်အခုဆိုလဲ Note 10မှာဘန်းရောင်ကတော့ဟို Samsung ဖုန်းနေတယ်မှာဆို Note series ကိုအကြိုက်ဆုံးပေါ့နော်ဆိုတော့အခုဆိုလဲ Note 10မှာ Note 10နဲ့ Note 10 Plus မှာS Pen ကိုသဘောချရတယ်နောက်သူရဲ့ camera pro grade camera အရင်သဘောချရတယ်အဓိကဘယ်အောင်ပြော S Pen ပေါ့နော် S Pen ကိုသဘောချအဓိကဘယ်အောင်အဲ့လိုဖုန်းပေါ်မှာ note မှတ်လာတယ်နောက်ပြီးပုံဆွဲရလေးသဘောချအဲ့လိုမျိုးရောမကန်စားမိဘူးဒါပေမဲ့တော့အခုကကြတော့အထူးထူးခြားခြား note 10မှာ note 10 plus ပဲပေါ့ဘူး note 10နဲ့ note 10 plus နှစ်မျိုးထွက်တယ်ပေါ့နော်ခိုင်းဆိုတစ် size ပဲထွက်တာဒါ aura pink ပါဒါလေးရော note 10မှာပါတယ်ပေါ့ note 10 plus မှာမလာဘူးဒီမှာတော့ပါတယ်အဲ့လက်လက်ထဲမှာပေါ့လုံးလုံးလေးမရတာလားရှေ့ဟာလုံးနေတယ်အရှေ့ဟာဖုန်းနေလဲ73ပါတယ်ဟာဟာOkay, Samsung ဖြစ်တဲ့သူတွေအားလုံးအခုဆို Note 10ပေါ့နော် Note 10နဲ့ Note 10 Plus ထွက်ပါပြီလို့ pre-order လက်စားပြီးလက်ခံတော့မှာပါလားလက်ခံနေပါပြီလို့ဟုတ်လက်တလောဘယ်ဟာလက်တလောကကြတော့ဘယ်ဟာတကူရောခွေလေးပြအောင်စူးစမ်းပြီးတော့လုပ်နေရဲ့ Now ဘယ်ဟာတို့တက်နိုင်တလောလဲအခုဆိုရင်ရေးပြီးအထွက်ပေါ့နော်တက်နိုင်တလောတော့ဘယ်ဟာတို့ student နေပါရှင်ဟုတ်ကဲ့ဟုတ်ဟုတ်တွေ့ပါရှင့်ဘန်းအောင်နေဖေဖေနဲ့မမေနဲ့ပေါ့နော်ဘန်းအောင်နဲ့မိသားစုတိုင်းမမီရောတော့ဘန်းအောင်တို့တန်နိုင်သလားတော့လူတန်းနေပါရှင့်ဟုတ်ဟိုရောဒီ foundation အခုလောလောဆယ်ရောဘန်းအောင်အဲ့လိုမျိုးတော့လောက်ချင်တယ်ဒါပေမဲ့အခုလောလောဆယ်ရောဘန်းအောင်ပြောပြီးတော့အဲ့လိုညှိနှိုင်းနေရတော့မရှိသေးဘူးပေါ့နော်ဒါပေမဲ့ဘဲအောင်လက်လန်းမီတလောက်ဘဲအောင်တက်နိုင်တလောက်လေးတော့ပတ်ဝင်ပြီးတော့လူတက်နေပါရှာဟုတ်ကဲ့ဒီပြင်ရရှင်ဒီ current ကိုကြာပြီးတော့ပို့ပြီးတော့ပေါ့နော်ထိရောက်ပြီးတော့ဒီတင်မိသေးလားဆိုတော့ဟုတ်ဘယ်လိုပြောမလဲထိရောက်တဲ့သူတွေတော်တော်ထိရောက်တာပေါ့နော်တချို့ကျလည်းအနုပညာရှင်တယောက်ကအလူခံမမဟုတ်ပါဘူးတကယ်လို့တည်းဆိုရင်ဘယ်သူမှဆိုလူပေးကြတာပေါ့နော်ဆိုတော့ဒါပေမဲ့အနုပညာရှင်တွေကပါဝင်ပြီးတော့အလူခံပြည့်ခါကျလည်းmaybe awareness ကပိုကြီးကြီးသွားတော့တဲ့အလောက်ပါပဲဒါပေမဲ့ဘယ်သူမှဆိုတော့အနုပညာရှင်လူခံမမဟုတ်ပါဘူးတကယ်လို့တည်းဆိုလူပေးကြတာတွေ့ပါရှင်哦好看看看。啊酷 Note 10呢有幫忙沒事的先哈。你現在是在特勒的本身看嘛了吧。酷那版會將來來的本身。啊也應該沒變了的真的。好啊那那啊的也ကြည့်လိုက်ပေါ့အဲ့လောက်ပါပဲကျွန်တော်တော့ဘာသာတနာတိတ်ကိုကိုပြောင်းလဲလို့မခံစားမိရှင်။ဘာသာပိုက်တက်တရားချစ်တမရသေးရှင်လို့ဘာသာလို့အထင်ကြီးပြီးလဲ။ပြောတောက်ရှင်။ဘာသာပိုက်အောင်လားရှင်းလို့လဲ။ဟုတ်။ဘာသာ2019မကုန်ခင်ပေါ့တရားပေါက်ထွက်မှာပါရှင်ဟုတ်တကူရောခွေရ။ဟုတ်ပါဘူး။အမပြောတတ်သေးဘူးရဟုတ်။အဲ့ကြမ်းလေးပြတဲ့ဒီနေရာလေးကိုယ့်ရဲ့မိကြီးပြတဲ့တရားကိုကိုယ်ကလည်းမပြောတာလို့ရှိတယ်။ပန်နေညလာတယ်ဘန်းအောင်အဲ့ဒါကြတော့တိတ်မပြောတော့ဘူးပေါ့နော်ဒါပေမဲ့ဘန်းအောင်အရင်ကန်ကောင်းတယ်လို့ထင်တယ်ဟိုဘန်းအောင်ချစ်ပြီးရဲ့ main clip ပြတ်တည်လည်းရှိရဲပေါ့နော်ယောက်ျားလေးပြတ်တည်လည်းရှိရဲဆိုတော့ဟိုကန်ကောင်းတယ်လို့ထင်ပါရဲ့ဟုတ်အခုချစ်နေတာလေယောက်ျားလေးပြတ်တည်မှာစွန့်ရတဲ့ခါမှာအခါတည်းပေါ့နော်ကိုယ့်ဘက်ကစိတ်ကံကစက်နေလို့ရှိနေဘန်းအောင်ဆိုတာအမျိုးတိုင်းအားပြရတယ်လေကျန်ကန်ကောင်းတာလို့တွေ့ပါရဲ့လေပြောပါရဲ့ဟုတ် main ကလေးပြိတက်ဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်ပြိတက်ဖြစ်ဖြစ်ပေါ့နော်တွေ့ရရင်ပြောပါရဲ့ဟုတ်ဘယ်လိုပြောရမလဲဟိုဒီတဘာဝဘေးအနေရတော့ပေါ့နော်ဟိုဘယ်လိုပြောမလဲဘယ်သူမှဆိုကြိုပြီးတော့တိတ်ပြီးတော့ဟိုမှန်းထားလို့မရဘူးပေါ့နော်ဆိုတော့
အဲဂျုံလာရဲ့ခါကြရင်လေအဲကိုနိုင်ငံပေါ့နော်ကိုနိုင်ငံအဲပြည်သူတွေအတွက်တကယ်စိတ်မကောင်းဖြစ်ရတယ်ဘယ်အောင်ကြရလဲတက်နိုင်သလောက်လေးပေါ့နော်ဘယ်အောင်တက်နိုင်သလောက်လေးဘယ်အောင်လလတ်မီသလောက်လေးရောစူးစမ်းပြီးတော့ဘယ်အောင်ဘက်ကနေပြီးတော့လေကူညီပေးပါမယ်လားကဲအနုပညာချေရဘယ်အောင်မကင်ပဲနေပြည်တော်ကျပဲအလုပ်လုပ်ပြီးအမ်ဒီတိုင်းဖေဖေနဲ့မမေကိုပေးလိုက်တာပေါ့ဘယ်အောင်ပါလားဘယ်အောင်အမ်ဟိုအနုပညာကြီးရဲ့ဆေးရဂိုင်းတော့ဆိုဘယ်အောင်ဆေးဘူးတစ်ခုဆိုပြီးတော့ဖေးရဲ့အလူလုပ်ဖို့ပေါ့နော်နောက်တစ်ဆေးရဂိုင်းတော့ဘယ်အောင်ပါလားဘယ်အောင်လို့စုထားဖို့ဆိုပြီးတော့အမ်ဟိုပေါ့နော်ကြီးလိုက်ဘယ်အောင်အဲလှုပ်ချင်တဲ့ business လေးဖြစ်ဖြစ်တခုခုလှုပ်ချင်တာဖြစ်ဖြစ်ဝယ်ချင်တာဖြစ်ဖြစ်ဝယ်ချင်တာဆိုတော့လေအဓိကဖေဖေနဲ့မမေကိုလက်ဆောင်ပေးချင်တာပဲပါအဲ့လိုမျိုးလေးအတွက်ဘယ်အောင်တော့10ရာခိုင်နှုန်းနောက်10ရာခိုင်နှုန်းကကြ10ဖို့တခုအလူပေါ့နော်ဆိုတော့ကျန်တဲ့80ရာခိုင်နှုန်းကဖေဖေနဲ့မမေကိုပေးရဟုတ်အဲများသောအားဖြင့်တော့ဘယ်အောင်တော့တစ်နှစ်တစ်ခါပြီးသွားရခါကျရင်ဘယ်အောင်တစ်နှစ်လုံးအလုပ်လုပ်ထားရဲ့အဲရတဲ့ဝင်ငွေရဲ့10ရာခိုင်နှုန်းကိုဘယ်အောင်အဲတတဆုထားတဲ့ share ပေါ့အဲ့ဒီဟာကိုဘယ်ဟာအမြင့်လှူဖြစ်ပါတယ်ဖေဖေရောပေါ့နော်ဟုတ်ဆိုတော့လူရောမန်နေဂျာမင်းနဲ့လုပ်ကြရတာပတ်စံရဲ့ range တွေတော့အမေကပြရတာအမေကပြရတာအတူတူပါပဲဘယ်အောင်လို့မိသားစုလေးယောက်ကအမြင့်အတူတူပဲဆိုတော့ဖေဖေရောမမေရောဟို manage လုပ်ပေးပါတယ်ဟုတ်အဲ့လိုပူဇာရဲ့လက်မရှိဘောနော်တခုခုလိုချင်လဲဖေဖေနဲ့မမေကတိနေတော့ဘယ်အောင်လိုအပ်တယ်ဆိုဝယ်ပေးရမလိုအပ်ဘူးလို့ထင်တော့မဝယ်ပေးဘူးပေါ့နော်ဟိုဘယ်အောင်ဘက်ကဒါလိုချင်တယ်ဘာလိုချင်တယ်အဲ့လိုတော့မပြောရဘူးပေါ့နော်မပြောလည်းမပြောဘူးပေါ့အဓိကတော့ဘယ်အောင်အတွက်တစ်ဆယ်ရာခိုင်နှုန်းယူရဲဆိုတော့ဖေဖေနဲ့မမေကို surprise အဲ့လိုဝယ်ပေးချင်တာတော့ဘာခါကြရင်သုံးဖို့ပေါ့ဟုတ်